shake တင်ကတော့ကျွန်တော် java အပေါင်း java reading machine တမ်းမိုးအားလုံးပေါင်းတယ်နေ့တမျိုးပြောခဲ့ရတယ်ဒါပေမဲ့အဲ့ဒီကိုကျွန်တော်မကြိုက်ဘူးအခုဒီနေ့နေ့တစ်ခုတွားမယ်ပိုလာဆိုပြီးတော့ရေးလိုက်မယ် square bracket ရေးမယ် and ကိုတွားမယ် s equal to ဒီမှာ byte တမ်းမိုးကိုပေါင်းတယ်မယ်ဒီထဲ byte ကအာ curly bracket နဲ့32 34 45 56 okay ဒီတမ်းမိုးကိုအားလုံးပေါင်းမယ်ပေါင်းဖို့ပြောတဲ့အတွက်ကျွန်တော်အရင်ဆုံးintegr data type နဲ့ total total အားလုံးပေါင်းရတဲ့ရလဒ်ကိုထည့်မယ်အခုလို့တမတိသေးလို့၃၆လို့ထားလိုက်မယ်4ထည့်မယ်4ထည့်မယ်ဒီမှာအခုကျွန်တော်သုံးပါ hands follow ဆိုပါတယ်သူကအခြေအနေနှမျိုးပဲပါတယ်အခြေအနေနှမျိုးပဲပါတယ်အဲ့ဒီပထမအခြေအနေက integer data type နဲ့ဒုတိယအခြေအနေက identifier ကြိုက်တဲ့ထည့်လိုက် x အဲ့တော့ x ဆိုတဲ့ identifier ကျွန်တော်ထည့်လိုက်ပြီဒီဘာလို့လဲကိုကျွန်တော်ခဏလေးပြောပြမယ်ပြီးတော့ဒီမှာကိုလာလို့ရိုက်ထည့်လိုက် okay in square or curly bracket okay integer data type အမျိုးအစားတော့ကျွန်တော်တည်ပြီးဒါ data type အမျိုးအစား x ကဘာလို့ရလဲ hash value မှာ x ရဲ့တန်ဖိုးကဘာဖြစ်သွားလဲဆိုတော့သူ့နောက်မှာပါတဲ့ array ရဲ့တန်ဖိုးတွေအားလုံးကို looping around လုပ်တယ်လို့ပြောတယ်။တစားဒီပဲ looping around လုပ်တယ်ဟို looping around x plus ဒီဘာတွေထည့်တယ်မလို့ဘူး starting point နဲ့ ending point တွေထည့်တယ်မလို့ဘူးသူ့ကိုထည့်လိုက်ရင်သူကတည်သွားတယ်။ဘာလို့လဲသူ့နောက်မှာရှိတဲ့ query ဒီ array ရဲ့တန်ဖိုးတွေမှာရှိတဲ့ initializer ရဲ့ element တွေအားလုံးကိုတစ်ခုစီ looping around လုပ်မယ်။အဲ့တော့ပထမတစ်ချိန်ရဲ့ second ဒုတိယချိန်23တတိယချိန်34 stored ချိန်55ဒီစမချင်း56ကိုလူပြန်ရအောင်လုပ်လိုက်မယ်။ပြီးကျွန်တော်တန်ဖိုးတွေအဖြေထုတ်မယ်။အဖြေထုတ်ဖို့အတွက် DO DN total plug is equal to total ညီမြရလို့လို့တယ်ဗာလဲ x နဲ့ညီမြရလို့ဆိုတော့ပြောတယ်။ x နဲ့ညီမြရဆိုတော့ဘာလို့ဖြစ်သွားလဲ။x ကပထမချင်းညာရင်23ဖြစ်မယ်။အဲ့တော့ဒီ plus 23ကို total တွေကိုပေါင်းထည့်မယ်။ပြီးရင်ပထမချင်း12ဖြစ်မယ်။အဲ့12ကို total တွေကိုပေါင်းထည့်မယ်။ဒုတိယချင်း23ဖြစ်မယ်။အဲ့23 total တွေကိုပေါင်းထည့်မယ်။တတိယချင်း34 total တွေကိုပေါင်းထည့်မယ်။စတုတ္တချင်း45 total တွေကိုပေါင်းထည့်မယ်။ပြန်ပြစမချင်း56တူတွေကိုပေါင်းထည့်မယ်ဒီ s ကဘာလို့တာလဲအားလုံးကို looping around လုပ်တာမှာသူ့နောက်မှာပါတဲ့အဲ array ရဲ့တန်ဖိုး array ကဒီမှာသူ့ရဲ့တန်ဖိုးတွေဖြစ်တဲ့ initializer ရဲ့ element တွေကိုအားလုံးပေါင်းထည့်အောင်ပါအဲ့တော့အဖြေအားလုံးက total ကအဲ့ array ထဲမှာရှိတဲ့အဖြေအားလုံးပဲပေါင်းလုပ်ကိုရမယ်အဲ့တော့ as well dm system.out.pyrn print line ပြန်ကျွန်တော်တို့ကဒီမှာ dm total လို့ရေးပြီးအောင်းတော့ semicolon ခံလိုက်ပြန် save run very goodအဖြေ150ရအဲ့ဒါကတော့အားလုံးပေါင်းလို့ရတဲ့ရလက်တန်ဖိုးရေးတာကဘယ်လိုရေးလဲကျွန်တော်တို့ဟိုရေးတာက hands follow ကိုအသုံးပြုပြီးရေးတယ် EMC HEMC enhance လို့သုံးတာဒါပေမဲ့ကျွန်တော်က enhance ကိုမခေါ်တော့ hands follow ဆိုပဲခေါ်တယ် hands follow integer data type ဒါပေမဲ့ဒါတော့နှစ်ခုပဲပါမယ် parameter integer data type နဲ့ data type ရဲ့ identifier ရတအုပ်စုပြီးရင်ကျွန်တော်တို့က array name တအုပ်စုအဲ့တော့ identifier ကဘာလို့လဲ x ကသူ့နောက်မှာပါလာတဲ့ array midi array ပါလာတာအဲ့ array ရဲ့တန်ဖိုးတွေအားလုံးကို looping လုပ်ပေးတယ်။ဘာမှ increment တွေပါရမလို့သူကတစ်ဆင့်စီပဲသွားတယ်။စတူရဲ့စလုံးကစရည်နောက်ဆုံးအဆုံးထိစလုံးထိ။ဒါကြောင့်လို့ကျွန်တော်တို့ဒီမှာ x ဆိုထားလိုက်ရင်စတူရဲ့စလုံးကနောက်ဆုံးအဆုံးထိတစ်ဆင့်တစ်လုံးတစ်လုံးကိုယူသွားတာကိုပတ်လည်လည် looping လုပ်သွားတာကိုကျွန်တော်တို့ကယူတာတစ်လုံးပထမတစ်လုံးကိုစပြီး looping လုပ်တာနဲ့အဲ့တစ်လုံးကိုပေါင်းထည့်မယ်။ပြီးရင်ဒုတိယအလုံး looping လုပ်တာဒုတိယအလုံးကိုပေါင်းထည့်မယ်လို့လုပ်တာ။အလုံးရတဲ့တန်ဖိုးဖြည့်ဖြည့်ထုတ်ပေးရခုဒါအော်ဘာနီလို့ခေါ်လဲဆိုတော့hash follow ဆိုပါတယ်အိုကေဒီတင်ကတော့ဒါအတူနဲ့မနေ့တင်ကတော့ကျွန်တော်ပြင်သွားအောင်မနေ့တင်ကတော့ဘာလို့လဲကျွန်တော်တို့ runner asset number ကိုသုံးပြီးတော့အချိန်တစ်ထောင်ဖြည့်ထုတ်ပြတယ်ဒီကျန်တက်လုံးတော့ညီတို့ဘာလို့လဲ runner သုံးမှာဖြစ်တဲ့အတွက် runner ကို import လုပ်မယ် ut ဘာလဲ indom runner there we go ဒီ runner object ကိုတိဆောက်တယ်ဘာလဲ indom runner.runner မတော့ runner run the round လို့နာမည်ပေးလိုက်မယ်ပြီးရင် new ind one runner open close round bracket semicolon ပြီးရင်ကျွန်တော်တို့ integer data type နဲ့ color ဆိုတဲ့ array ကိုတိဆောက်မယ် color ဆိုတဲ့ array ရဲ့တန်ဖိုးကိုကျွန်တော်က is equal to ဘာလို့ပြောမလဲ new ind integer ဒီမှာ9လို့ပြောလိုက်မယ်တန်ဖိုး9ခုပါမယ်လို့ကျွန်တော်ပြောတယ်ပြီးတော့ follow အသုံးပြီးအဲ့9တန်ဖိုးကျွန်တော်9တန်ဖိုးဆိုတကယ်ကျွန်တော်ကဗျာ9ဆိုတန်ဖိုး9ခုဆိုဘာလို့မလဲတော့3ညနေစာရင်တောင်းခုနှစ်ခုပြောပြတယ်3ည1 2 3 4 5 6အထိဖြစ်မယ်ဟုတ်ကဲ့3ည1 2 3 4 5 6ဖြစ်မယ်အဲ့ဒါကိုကျွန်တော်ယူကြည့်ပါဗျာဒီကျွန်တော်က for loop ပြီးတော့တန်ဖိုးတွေကိုဒီမှာစတက်မှတ်မယ် integer data type နဲ့ i လို့ကျွန်တော်ရိုက်ထည့်လိုက်မယ် is equal to i ရဲ့တန်ဖိုးကို1လို့တက်မှတ်လိုက်မယ်တက်ကနေစပြီးရမယ်ပေါ့ကျွန်တော်နော်တက်ကနေစပြီးဘယ်နှခုထိရမှာမအောင်ကျွန်တော်9ချိန်ရမယ်တဲ့တက်ကနေစပြီး9ချိန်ဆိုရင်1 2 3 4 5 6 1 2 3 4 5 3 1 2 3 4 5 6ဒါပေမဲ့3ညအောင်မယူဘူးတက်ကနေရမ်းမယ်ဆိုတော့1 2 3 4 5 6ဆိုပြီး6ချိန်ပဲပါလာပြီ။ဒီကျွန်တော်ဒီကောင်တန်ဖိုးကိုပဲချင်းကြီးဝမ်းပါလဲဆိုတော့ i ဟာ1000အောင်ငယ်လေးချိန်ရမ်းမယ်။ looping လုပ်မယ်ပေါ့နော်။ဒီ i ကို blue auto increase လုပ်မယ် i++ ဒါပြီးဒါပဲ။ဒီနေ့ဒီမှာဖြည့်ထုတ်မယ်။ဖြည့်ထုတ်တဲ့ကောင်ကဘာလုပ်မလဲ။အရင်ဆုံးရဲ့
NEST next alignment integer next integer ပြင်ကြိုက်တဲ့တမိုးထည့်ပြီးလိုက်အရင်ကသူပြည့်တဲ့ဆီယာယူတဲ့တမိုးထည့်ရခုတော့ကျွန်တော်တို့ကြိုက်တဲ့တမိုးချင်းကြီးရခုချောက်လို့ချင်းတယ်ပြင်ကျွန်တော်က square bracket အဲ့ဒီတန်ဖိုးကိုမှကျွန်တော်တုံညမစချင်အောင်ဆုံးဝကြီးတော့6ထိဆိုတော့တုံညတင်းတင်းတုံလေး9တုံညတင်းတင်းတုံလေး9ဆိုတော့6လုံးဖြစ်နေအခုတက်ကစားပြီးရေးခြင်းလဲဆိုတော့+1လို့ထည့်လိုက်မယ်1+ဆိုထည့်လိုက်မယ်ဒါဆိုရင်တုံညတင်းတင်းတုံလေး9ချောက်ဖြစ်သွားမယ်တုံညမပါတော့ဘူးပထမဦးဆုံးတန်ဖိုးတက်ပေါင်းထည့်တော့ပထမတန်ဖိုးဖြစ်တဲ့တုံညတက်ဖြစ်သွားမယ်အဲ့ဒါပြီးတော့ကျွန်တော်အဲ့ဒီတန်
12 ချိန်ဖြစ်မယ်နောက်တစ်ပတ်ပြည့်မယ်18ချိန်ပဲရှိမယ်အချိန်တစ်ထောင်တိသွားမယ်ဒါဆိုရင်တစ်တွေအချိန်ပေါင်းများစွာပါလာမယ်33356 33356ဆိုပြီးတော့တစ်တွေကအချိန်ချင်းပါလာမယ်တစ်ကနေစမယ်6တိရောက်သွားရင်နောက်တစ်ပြန်စမယ်တစ်ကနေအဲဒါဆိုတစ်က2ချိန်ဖြစ်လာမယ်အဆုံးတိရောက်သွားရင်နောက်တစ်ချိန်ပြန်စမယ်တစ်ကနေအဲဒါတစ်က3ချိန်ဖြစ်လာမယ်အဲ့လိုအချိန်ရွတ်တွေအားလုံးဘယ်နှချိန်ထိမိလဲဆိုတော့ဟဲ့ဒီကူလာလမ်းဖမ်းပြီးစုထားပြီးတယ်ကျွန်တော်တို့ system output လုပ်မယ် SYSDEM system.out.pin ဒီ print line ပါလို့ဖြည့်ထုတ်မှာလဲကျွန်တော်တို့okay ဖြည့်ထုတ်မှာက index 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 slash t ပြီးတော့ times time time ဆိုတဲ့အချိန်ရင်းနဲ့ index ကိုဖြည့်ထုတ်မှာအချိန်ရင်းကကျွန်တော်တို့ဒီမှာတွက်ပြီးွားရေးပါရလဲ looping around လုပ်ပြီးတော့ loop လုပ်နေတဲ့အချိန်မှာပဲသူကအချိန်တစ်ထောင်ပြည့်တဲ့အချိန်မှာပဲတစ်ဘယ်နှချိန်ပါလာလဲနှစ်ဘယ်နှချိန်ပါလာလဲသုံးဘယ်နှချိန်ပါလာလဲကိုဟဲ့ကောင်အချိန်ရင်းမှတ်ထားပြီးတော့လုပ်ထုတ်ထားတယ်အဲ့တော့ဖြည့်ထုတ်လို့ရပြီဒီကောင်okay အခုကဘာလုပ်ရမလဲကျွန်တော် index ကတော့အဖြေထုတ်လို့မရတယ်ကို print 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 command print line ဒီမှာ index ကတော့အဖြေထုတ်လို့မရတယ်ဘာကြောင့်လဲ index ကိုကျွန်တော်မရှာရတယ်အခုကျွန်တော် index ကိုတော့ရှာမယ်ရှာဖို့တော့ for loop ကိုသုံးလိုက်မယ်ပြီးရင်ကြိုက်တဲ့ variable တစ်ခုတိဆောက်လိုက် integer data တွေကျွန်တော် d လို့တိဆောက်မယ်သူ့ရဲ့ demo ကိုကျွန်တော် ticket ဆောက်ရမယ်ကျွန်တော် ticket ဆောက်ရမယ်ပြီးရင်သူ့ရဲ့ demo က okay 300ဆောက်ရမယ် sorry 300ဆောက်ရမယ်သူ့ရဲ့ demo ဘယ်လောက်ထိရောက်တယ်ဒီကော run မလဲဆိုတော့okay good god သူရဲ့ demo က d က less than ql ရဲ့ cooler ဆိုတဲ့ array ရဲ့ leng th လက်အစီအလျားတငယ်တဲ့အထိထွားမယ်လို့ပြောမယ်ပြီးတော့ d++ ကို increment လုပ်မယ်အဲ့တော့တကယ်လို့အလုံးလုံးနေနေဘာကျွန်တော်အဖြေထုတ်သွားမယ် sys tm system ဒီမှာ looping around လုပ်ရတယ်ကျွန်တော်အဖြေထုတ်သွားမှာ system.out.print ဒီ print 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 line print line အဖြေထုတ်မယ်ပြီးရင်ဒီမှာထုတ်မယ်အဖြေရပါလဲဆိုတော့ဒီအဖြေထုတ်မယ်ပြီးတော့အပေါင်းဒီရဲ့အဖြေထုတ်မယ်ဆိုတော့ဒီရဲ့ပါရလဲ3131456 sorry 3131ဟုတ်တစ်ကနေစမှာ123456ပါလဲဆိုခုနှစ်တော့မပါလာဘူးပါလဲဆိုတော့ဒီမှာခုနှစ်ချိန်ရှိရလေနော်ကျွန်တော်အပေါ်မှာခုနှစ်ချိန်ရှိတော့3131456အထိပါမယ်ဒါပေမဲ့3ကိုမယူခြင်းနဲ့ကျွန်တော်တစ်ကနေစမယ်လို့ပြောရအဲ့တော့123456အထိပါမယ်ပြီးရင်ကျွန်တော်တို့ဒီမှာလာပြီးတော့ slash d ဆိုတဲ့အဖြေကိုထုတ်ပေးလိုက်ထုတ်ပေးခွင့်နောက်ဆုံးကတစ်ခုကအဆုံးတစ်ခုက TIME times ကိုဖြည့်ထုတ်လိုက်။တိုင်းရပါတယ်လေ။ကိုလာ။ကိုပြကအချိန်ရပါတယ်ဒီမှာလာထည့်ထားတဲ့အချိန်ရ i နိ။အချိန်ရ။အဲ့တော့ i လို့ looping around လုပ်ပေးလိုက်။အော် i မဟုတ် d ပေါ့ sorry ။ဒီ123456ဆိုပြီးတော့ဘေးရှိရအချိန်ဒီပေါ်မှာရှိရ။အချိန်ရ။အဲ့ဒီအချိန်ကိုကျွန်တော်တို့ကဘ누구လုပ်လို့မလဲ။ကိုလာကို looping လုပ်တဲ့ looping အဖြေထုတ်လို့အချိန်တစ်ထောင်ရလာတဲ့ကိုလာကို d ဆိုတဲ့123456နဲ့ပတ်ပြီးလိုက်မှာပေါ့ဗျ။123456တန်ဖိုးတွင်းထဲမှာပတ်ပြီးလိုက်မှာ။ပြီးရင်ရပြီရရင်semicolon ခံလိုက်semicolon ဖန်လိုက် ko alia color d color d ဟုတ်ပြီ tt ko alia color bracket d ဖြည့်မှန်းတက်ပြီโอเคအပေါင်းလက္ခဏာကျန်နေ sorry ပဲโอเคရပြီ very good အမလီတို့စဉ်းစားလိုက်ရတယ်ကိုယ်တို့စဉ်းစားလိုက်ရတယ်ရပြီဖြူကြည့်လိုက်မယ်ကျွန်တော်တို့တစ်ကအချိန်186ချိန်ပါတယ်နှစ်ကအချိန်169ချိန်ပါတယ်သုံးကအချိန်164ချိန်ပါတယ်လေးက164ချိန်ပါတယ်ငါးက190ပါတယ်6က156ချိန်ပါတယ်ဒါပဲဖြစ်ရ
Malu orang jono, ini tu malu le runner tambah le, malu le runner asal nama tu malu. Ini jono intercha data ni ni, read ku disaur le, tu macam aku kunlong bawa le korang. Kalau jono malu jenah le, cawlong me pade jenah. Ame pade jono me cuk cie dah le, dah mulu kuwe. Atau jono intercha data ni ayam tebi o, ayam tamu one lo tambah le, follow lo kuwe. Ini ayam tamu tu hong ni dia cinti cinti mana le korang. Atau cinti ku aku tak ku cinti mana. Ini ayam plus plus ni ku korang tu cinti mana. Tu cinti mana kasi tu bau teh orang. Ini jauh inline 6 so kita lihat inline integer next integer 6 so kita melihat ada jauh terlebih nama ini 6 kan jauh atau tanya ni biar 6 tipis mana tanya dengan dengan apa malu tanya ni 6 tipis macam macam ni jauh round tu dia runan itu tuan ni inline macam jauh nama dia inline macam jauh round tu nama itu tuan ni tip plus so kita wahai dah ada sesuatu yang nama tanya ni sahau tanya waktu bau terlebih lihat itu kan ni sahau tu orang ini jauh plus plus sekolah so kita balik acik tahun round ni pada macam apa jadi mulu Odeu tip mana cing balai, ni mana cing balai, tamu di alam di kau suka mana, dah tamu jom mati ke tip balai cing ini popia naik na, ni balai cing ini popia naik na. Taka plus plus kula ya, elok, elok kula ya tamu ada lu cing ini popia apa wala, pihon sistem upload de index na time ni, index karo saya index number time aja lo, cing. Okay index na time ni lo di mana sistem upload de di mana index na time mulai, mulai kau jom balum le. Times ko change juga jauh di mana syarif awal ini index ko syarif luar, atau index ko syarif luar jauh index nama ko follow ni syarif aje, follow syarif index nama pada tulam aje, tiga ni syarif jauh cawti, atau kulan langga kuna kupi ni aje, atau kuna kudo, ini awangnya itu, kuna awangnya itu cawti, mana, kalau tuanya dini dek kuna langga cawti ni aje, tapi tuanya masalah ni jauh di mana dulu piye, video sistem outprint so video du pihok aje, dia balai, dua pihok luar aje, dini tuan langga caw, index nama aje. Pin jero tikane dah harus pipa kene. Pin jero kula kula dua kula dua hari cingin itu thong macam jero di sura eh barang ni. Index nama siari, index nama sienda hidup kau macam ini dong lima cak. Ini dong lima cak guna aku cingin itu thong lepas main lepas via lah cingin macam siapa kau macam. Apa? Di mana jero kula di sura kau macam dia macam ini dong lima cak. Kula apa film ni? Kula, ini ni dong lima cawat jono, cing terthong ramai cing itu suka lagi orang kula, mana di mana kula, dah cing itu jono kula. Dia apa lagi jono? Di mana sahaja le dia index sama wangga ni bido. Kula ni lah, kula ni kuni awang ni dia tidur. Ini dong lima cawat cawat, kuni awang ni cawat. Ini hari cawat, ini dong lima cawat dia. Ini dong lima cawat jono kula ni ramai dia cing terthong ramai bido. Pihok lah ni, kama cing itu kata kata suka bido, pihok lah ni. Ini dah, di sini ini dong lima cawat. Jadi terang ramai pih iya lah le jadi suka ada muka kula, hari kula itu di sura index number tapi kalau ramai lah, emas di pih iya lah. Lepas itu jadi senarai, nama tu bawa kongkong lode lah. Dah jono cuman cingan dengan oh dah open dua lah balik. Mana dia dengan dah open dua lah, macam ni macam tu. Okay, nampak jono di ni dengan dah open nampak jadi dua orang eh, jadi ni ramai lah. Okay, satu mula pih jadi. Cheng ya, masuk ini mana? Cheng miba di. Ini dengan apa le? Balor lah. Rini masih yang nampak dia balor. Kau nak balor lagi? Ia tu balor ke le? Rini tu disaur le. Kula ini le. Square bracket ini le. Tu nama angkutan. Sequence tamu utama le. Tamu balor utama le. Cari tamu utama dia. Rini initial lah dah le. Mah. Sini. Koma. Nasadong. Koma. Tunggu le. Koma. Di tengah koma. Ada cokok. Ada cokok koma lah. Tapi. Tamu ngalong sih ya, tamu ngalong jauh wah, bau me, bau macam ni dek. Ini jadi jadi TO TL tu dek tu kali ini aku di satu jono mati gain zero rupiah apa le? Apa ni? Ini tu dek apa file? Alung ya, bau ya, ya lepas ni. Ini tu jono di ni dek ni dengan dah jono wah hands follow ni dek ni. Lama ini tu jono hands follow matung jono apa lo le? Follow jono matung wah le. Follow macam jono ini jadi jadi ni kali ini anu tambah me PO S equal to 21 rupiah. Asy. Come on, come on, come on. One be mana zero be mana zero be lah. Okay. Ada tu ni asal ibu mama mulu. B tu ayat dan buah pelaut ibu mama leh jero. K alia kula kula e l e kula e silia l e n g t h lang kula le mana pare. Elemen ye. Jadi itu awang ni leh ibu mama leh jero. Elemen ye jadi itu pelaut leh jero. Tom ni mana I plus plus B. Auto increment. Ini mana ni? Jitu ada bawa bawa le. T, N, T, O, L, G, G, L. Ame G L tu ni apa sahaja macam, oh G L mana? Macam tu, G L awang ni tu, L L ni apa ni? Guna G L awang ni tu, tiba macam. Ame L L ni apa ni? Guna macam ni, tu ni apa sahaja macam, tu ni tu ni apa ni? Guna okay, good. Hari pihu macam, jom wah hari pihu terus macam. T, O, T, A, L, T, O, T, S, W, T, M, U, A, plus S, Q, A, T, U,
အာကိုအနီကူလာကိုလာအိုင်နဲ့လူပင်လုပ်တယ်လို့ပေါ့လူပင်နဲ့လုပ်တယ်ပြရတယ်ဖြစ်ကိုလာဘာဖြစ်မလဲတင်းတင်းတုံးတုံးစနစ်23တုံးတုံးက၄၄တန်း၅၆အဲ့ဒါကိုလူပင်အရောလုံးမဲ့အိုင်နဲ့တင်းတင်းတုံးတုံးတုံးကတင်းတင်းတုံးလေး၅နဲ့လူပင်အရောလုံးမဲ့ရလာတဲ့ဖြစ်ကိုတစ်ခုစီတစ်ခါရလာတယ်ဟိုမှာအိုင်ရဲ့တံပိုးပထမတစ်ချိန်ရလာစနစ်ဒုတိယတစ်ချိန်ရလာ၂၃အဲ့ဒီတံပိုးတွေကျ
plus wires DM system dot out dot yeah and print line here we go DOD and to the six solar you know there we go Rami definitely yeah okay didn't even know who didn't need any of our hands follow by the power meter no cool part seen in the cool with this all by the data tie identifier identifier by the wallet to know about it array at the more cool on puppy baby me but what didn't need this are even low incrementing low to low low ma low to put a map we don't want it to get not so good along the bomb a demo increment of the comma plus plus fellow comment to bomb a video at all any extra log about it hey demo sorry sorry it's only for you on me အနှစ်ကြိမ်နဲ့သုံးကြိမ်နဲ့လည်းမပြေဘူးတစ်ကြိမ်နဲ့အဆအဆုံးပြေသွားမယ်အဲ့တော့ပထမတော့အကြိမ်ပထမတွေ့တဲ့စနစ်ကိုတို့ကယူမယ်23ကိုယူမယ်34ကိုယူမယ်45ကိုယူမယ်56ကိုယူမယ်ပေါ့ဗျာပြီးတော့အဲ့လိုပပြေးတဲ့အချိန်မှာလည်းဘာလို့အဲဘုရုကိုပပြေးမှလဲဆိုတော့ကျွန်တော်တို့တတ်မှတ်ပေးရတယ်ကိုလာဆိုတဲ့ array ကိုအားကြောင့်လည်းနောက်ပိုင်း program ကြီးလာရင် array အများကြီးတိဆောက်ပါမှာမဟုတ်ဘူး Okay ပြီးပြီဆိုကျွန်တော်အဖြေထုတ်မယ် total အား plus is equal to ဘာနဲ့တွေ့လို့ပြောမလဲ x နဲ့တွေ့လို့ပြောလိုက်ရမယ်အရင်ကတော့ကျွန်တော်တို့ဘာလဲတန်ဖိုးတွေအားလုံးကိုပြောပြရတယ်အခုက x နဲ့တွေ့လို့ဆိုရင်ညာပြီဘာကြောင့်လဲ identifier ရဲ့အလုပ်ကအခုစီကိုပတ်ပြေးမှာဖြစ်တဲ့ x term ကပထမတစ်ချိန်မှာ12ဒုတိယချိန်မှာ23တတိယချိန်မှာ34စတုတ္ထချိန်မှာ45တတိယချိန်မှာ5ပစ္စမချိန်မှာ56လို့ပြင်မယ်အဲ့ဒီတစ်ချိန်ဒီရောက်ရပထမချိန်ဒုတိယချိန်တတိယချိန်စတုတ္ထချိန်ပစ္စမချိန်ဒီအားလုံးအခုဒီတူတူကဒိုတီတူတွေကလှမ်းယူပြီးပေါင်းမယ်ပေါင်းလို့ရတဲ့အဖြေကိုအဲ့ဒီမှာထုတ်ပေးမယ် system.out.pr okay prn print there we go my friend dodl total tidn tidn dodl tidn tidn Okay, that's it for the day, man. That's the next program. Okay, yeah, gonna say if you do it for our hands for Lulu for it. Salon Bona ENHEMC enhance on Hindi media two down. Look here now. I'm trying to enhance my English skill. I English, I do a poor two down to Zania enhance on Hindi media two down enhance the national spirit. And you guys say that mean that I'll look at ENHEMC enhance.အဲ့ကျွန်တော်တို့ကအင်္ဂလိပ်ဒီတကယ်တန်ထွက်ရင် enhance ဆိုရယ် andalia အဲအဲလို့မပါဘူးအာကျွန်တော်လည်းမထွက်တော့ hands လို့ပဲအဲကြောင့်မထွက်ဘူး andalia ကြောက်တယ်လို့မပေါ်တယ်လို့လေ okay good